ကပ်ဖျားရှိကိုပြီဥစဉ်တော်ကျေးဇူးတော်ရှင်မာစီဆရာတော်ဖျားကြီးဟောကြားတော်မူတဲ့ကလာဟဝိဝါဒတော်ဒေါသဇေယဒေါသအဖြစ်များတဲ့ပုဂ္ဂိုလ်တွေနဲ့တင်လျော့တဲ့ဟောနဗျာမာတွေကိုဟောတဲ့တရားဒုတိယပိုင်းရောက်ပြီပေါ့ကလာဟဝိဝါဒတုတ်ကိုလာဆန်းရှိရဲ့တရင်နေ့တိလာပေအပြီးမှာစာပြီးဟောခဲ့တယ်အမေနဲ့အဖြေနဂါရာပဲပြီးခဲ့သေးတယ်ဟုတ်လားဒီကနေ့1339ခုနဲ့ဝါကောင်လာပြီးနေ့မှာတတိယနဲ့စတုထအမေအဖြေနဂါရာကိုဆက်ပြီးဟောရမယ်မြတ်စွာဘုရားကြီးအလိုတော်အရာနေမိတာဖျားကဒီလိုဆက်ပြီးရမေတော်မူပါれပိယသူလောကသမိန်ကုတော်និဒာနံရေစာပိလောဘဝိစရံတိလောကေအာတံသံနေထာစကုတော်និဒာနာရေတံပရာယာယနရတဟွန်တိဟောနေမိတာမြတ်စွာဘုရားကပါတော့ဖန်ဆင်းလိုက်တဲ့နေမိတာဖះကနေပြီးမေးပြီဂေါရမဂေါရမຫນွယ်ဖွားမြတ်စွာဘုရားလောကတမိန်လောက၌ပိယချစ်ဖွယ်တို့သည်ကုတော်និဒာနာဘေအကြောင်းရှိပါကုန်သည်ဝါဘေအကြောင်းကြောင့်ဖြစ်ပါကုန်သည်တဲ့ဟောဟောချစ်ဖွယ်ဒီဟာအဘေအကြောင်းကြောင့်ဖြစ်တော့နဲ့ဟောခိုင်ရန်ဖြစ်ချင်းသာတော့အကုသိုလ်ရှစ်ပါးရှေ့ဟာပြီးသွားပြီဟုတ်ပလားအဲ့ဒီတက်မှာမှာပါတော့အာရှစ်ပါးဖြစ်ရတာဟာပြီးရဆိုတဲ့ချစ်ဖွယ်ကြောင့်ဖြစ်တယ်သိရပြီအဲ့ဒီချစ်ဖွယ်ဆိုတာဟာဘာကြောင့်ဖြစ်ပါတလေလို့မေးတော်မူတယ်တဲ့ဟုတ်လားဩချစ်ဖွယ်ဆိုတာဘာကြောင့်ဖြစ်ပါတလေလို့မေးတော်မူပါတယ်အဲ့ဒါကိုချစ်ဖွယ်ဒုကာဘေကြောင်အာမိညာဖြစ်သည်ဟောဟောအစလေးလုံးတခါကြီးအလဒုံအစုံငါခုနဲဆိုတဲ့လင်္ကာဆောင်ပုတ်ကလေးဟုတ်ဘူးလားအဲချစ်ဖွယ်တို့ကလေးကဟောဘေကြောင်အာလေးသုံးဟောဟောအဟောလားကာအနော်ပါတော့မိညာဖြစ်သည်နိအညာဟောလေးသုံးနဲ့ဆက်ထားတယ်ဟုတ်ပလားဟောချစ်ဘောတို့ကဘယ်ကြောင့်အမိညာဖြစ်သည်နိလို့ဆောင်ပုတ်စီထားတယ်အဲ့ဒါကိုလိုက်ဆိုရမေးတဲ့ကဲဆိုလိုက်ပါဦးချစ်ဘောတို့ကဘယ်ကြောင့်အမိညာဖြစ်သည်နိနောက်တစ်ခါချစ်ဖွယ်ဒုက္ခအဖေအကြောင်းဟောနောက်ပြီးတော့ရေစဟောရေစာပိလောဘဝိစရံတိလောကေရေစအကျဉ်ပုဂ္ဂိုလ်တို့သည်လဲလောဘနှစ်သက်လူခြင်းနဲ့လောဘရှိကြသည်ဖြစ်၍လောကေလောက၌ဝိစရံတိလဲလဲကျေစပျော်ပန်းနေထိုင်လျက်ရှိကုန်၏ဟောအကျင့်ပုဂ္ဂိုလ်တရားနှစ်သက်လူခြင်းနဲ့လောဘရှိပြီးတော့ဟောလောကထဲမှာလက်လဲပြီးတော့ကျက်စားပျော်ပါပြီးတော့နေထိုင်တဲ့ဒေသံထိုပုဂ္ဂိုလ်တို့၏လောဘလောဘပြီးနှစ်သက်လူခြင်းနဲ့လောဘသည်လဲကုတော်និဒာနောအဘေအကြောင်းကြောင့်ဖြစ်ပါသည်တဲ့ဟောလူတွေနဲ့တွေပုဂ္ဂိုလ်တ attva တွေဟာနှစ်သက်လူချင်းနဲ့လောဘရှိနေကြတဲ့အတွက်လောကထဲမှာထက်ကဖြစ်ပြီးကျင်းလဲကျဲစားပျော်ပါနေကြတယ်ဟုတ်ပေဘူးလားအဲ့ဒီပျော်ပန်းမွေလျော်ကြောင်းဖြစ်တဲ့လောဘဟာလည်းဘာကြောင့်ဖြစ်ပါသနည်းဖြစ်ပါတလေတဲ့ဟောအဲ့ဒါကိုလေလောဘကြောင်းပြီးလေလေနေလူတွေလောဘဘယ်ကြောင့်နေတဲ့ကောင်းလိုက်တာဟုတ်ပေဘူးလား
အော်အဲ့ဒီလိုလဲဆောင်ပုတ်စီထားတယ်တဲ့အဲ့ဒါကိုလည်းလိုက်ဆိုကြရမယ်ဆိုလိုက်ပါဦးလောဘအကြောင်းပေလဲ့လဲ့နေလူတွေလောဘပဲကြောင်းနေဆိုလိုက်ပါဦးလောဘအကြောင်းပေဟောပထမအမေးရတော့ဗါတဲ့တော့ချက်ဖွယ်တို့ကဘယ်ကြောင်းအားမိညာဖြစ်တယ်နီအမေးတခုနောက်အမေးရပါတယ်လောဘအကြောင်းပင်လဲ့လဲ့နေလူတွေလောဘဘယ်ကြောင်းနီဟောနောက်ပြီတော့ရေကာမဂုဏ်၅ပါးစသောအကျင့်အကျိုးစီးပွားတို့သည်တဲ့ဟောရေတံပရာယနရတဟွန်းဒီလာဟာအဲ့ဒီလိုကာမဂုဏ်၅ပါးစတဲ့အကျင့်အကျိုးစီးပွားတို့သည်နရတလူဤဝါနတ်လူပုဂ္ဂိုလ်တတ္တဝါဤတံပရာယယမိခူယအာထယအလို့ငါဝါမိခိုရာအာထာယတို့သည်တဲ့ဟွန်းတိဖြစ်ကုန်၏တေသူကာမဂုဏ်၅ပါးသာသောအကျိုးစီးထိုအကျိုးစီးပါတို့၌အာသာစတောင့်တာခြင်းသည်၎င်းနိဋ္ဌာစတောင့်တာသည့်အတိုင်းပြည်စီပြည့်စုံခြင်းသည်၎င်းကိုတော့ဏိဒါနာပေအကြောင်းအကြောင်းဖြစ်ပါသည်တည်းဟောလူတွေနဲ့တွေပုဂ္ဂိုလ်တ attva တွေမိကိုအာထာယဖြစ်တဲ့ကာမဂုဏ်၅ပါးအစရှိသောအကျိုးစီးပွားတွေဆိုတာရှိတယ်အဲ့ဒီအကျိုးစီးပွားတွေကိုလူတွေနဲ့တွေပုဂ္ဂိုလ်တွေပုဂ္ဂိုလ်တ attva တွေကမျော်လင့်တောင့်တနေကြတယ်အဲ့ဒီတောင့်တတဲ့အတိုင်းပြည့်စည်ပြည့်စုံတာလည်းရှိတယ်အဲ့ဒီတောင့်တာခြင်းနဲ့ပြည့်စည်ပြည့်စုံခြင်းဆိုတာတွေဟာလည်းဘယ်အကြောင်းအကြောင်းဖြစ်ပါသလဲတဲ့ဟောအဲ့ဒီအမေကိုလည်းလူဤမိယာအကျိုးမှာအာသာပြည့်စည်ဘယ်ကြောင်းနီးတဲ့အမေလေးတွေကောင်းရတာဟုတ်ပလားဟောအဲ့ဒီလိုလည်းဆောင်ပုတ်စီထားတယ်အဲ့ဒါကိုလေလိုက်ဆိုကြရမေးတဲ့ဆိုလိုက်ပါဦးလူဤမိယာအကျိုးမှာအာသာပြည်စည်းဘယ်ကြောင်းနီးဆိုလိုက်ပါဦးအကျိုးမှာအာသာပြည်စည်းဘယ်ကြောင်းနီးအဲ့ဒီမှာလူဤဟောလို့ဆိုတာကတော့နရတဆိုတဲ့ပါဠိအရလူကိုဗဒာနာပြုပြီးဆိုထားတာပါပဲတဲ့ဟောပါဠိမှာတကကြီးနရတဆိုတာလူအဲမနုဿဆိုရင်လည်းတကကြီးပါတော့မြတ်တော်အဖြစ်တော့ပါတော့အဲလူဟောမနုဿဘုံဟောလာအဲနရတဆိုတဲ့ပါဠိရာလူကိုပရဏပြုပြီးဆိုထားတာပါပဲဒါပေမဲ့ဆိုလိုရင်းကတော့နတ်တွေရောတခြားသတ္တဝါတွေရောအကုန်လုံးကိုဆိုလိုတာပါပဲဟောဟောဟောဆိုလိုတာတော့တခါကြီးပါတော့နတ်တွေရောအခြားသတ္တဝါတွေအကုန်လုံးကိုဆိုလိုတာတဲ့ဟုတ်လားအာလုံးသောသတ္တဝါတို့ဤမိခိုးအာထရာဖြစ်တဲ့အကျိုးစီးပွားတွေမှာလူချင်းတောင့်တတဲ့အာသာရဲ့တောင့်တတဲ့အတိုင်းပြည်စည်ပြည်စုံဟုံးတဲ့ဒိဋ္ဌာရဲ့ဒီနှစ်ပန်းဟာလည်းဘာကြောင့်ဖြစ်ပါသလဲလို့မေးလို့ရင်းပါပဲတဲ့အဲအဲ့ဒီတတ္တဝါတွေကမိကိုအားထက်ရဖြစ်တဲ့ဒီအကျိုးစီးပွားတွေမှာလူချင်းတောင့်တတဲ့အာသာတဲ့ဟုတ်လားဩဟုတ်လားအဲတောင့်တတဲ့အတိုင်းပြည်စည်ပြည်စုံတဲ့နိဋ္ဌာတဲ့အာသာနဲ့နှိဋ္ဌာပါဠိလိုပေါ်တကကြီးရယ်အာသာတော့များသောအားဖြင့်သိကြပါတယ်ဟုတ်လားအဲအာသာငန်းငန်းဆိုသလိုပဲပြောကြတာလေဟုတ်ဗလားအဲနှိဋ္ဌာကြတော့အမေသိမသိပါဠိရဒီမှာတော့တောင့်တတဲ့အတိုင်း
ပြည်စည်းပြည်စုံတာတဘောကိုနှိဋ္ဌာဒီနပါဟာဘာကြောင့်ဖြစ်ပါတယ်လဲလို့မေးလို့ရင်ပါပဲတဲ့အဲ့ဒီအမေးကိုမြတ်စွာဘုရားကဒီလိုဖြေကြားတော်မူပါတယ်စန္ဒဏိဒါနာနိပိယာနိလောကေယေစာပိလောဘဝိစရံတိလောကေအာတံသနိဋ္ဌံသဤတော်ဏိဒါနာယေတံပရာယာယံနရတဟွန်တိမုနိနေမိတယုတ်ပွားမြတ်စွာဘုရားလောကေလောက၌ပိယာနိချက်ဘွယ်ပုဂ္ဂိုလ်ထိုထိုဝိထုအမှုအယုံဟုသမျှတို့သည်စန္ဒဏိဒါနာနိနှစ်သက်လူချင်းမှုစန္ဒလင်အကြောင်းရှိကုန်၏ဝါနှစ်သက်လူချင်းမှုစန္နာကြောင့်ဖြစ်ကုန်၏ဟောစန္ဒတဲ့ဒကာကြီးအဓိကပါတော့အန္တအာစန္ဒအလိုစန္ဒဆိုဟုတ်လားဟောဒီမှာတော့တခါကြီးပါတော့ကုသလေစန္ဒမဟုတ်ဘူးပေါ့ပါတော့အဲအကုသလအကုသအဲစန္ဒလို့ပြောရမှာအကုသလစန္ဒလို့ပဲပြောရမှာဟုတ်လားအဲအဲ့လိုလိုခြင်းနှစ်သက်မှုစန္ဒလည်းအကြောင်းရှိတယ်ရေစာအကျင့်ပုဂ္ဂိုလ်တို့သည်လဲလောဘနှစ်သက်လိုခြင်းနဲ့လောဘရှိကြသည်ဖြစ်၍လောကီလောက၌ဝိစရံတိလဲလဲကျစပျော်ပါနေထိုင်လဲရှိကုန်၏တေတံထိုပုဂ္ဂိုလ်တို့၏လောဘပိနှစ်သက်လိုခြင်းနဲ့လောဘသည်လဲစန္ဒနိဒါနောစန္ဒကြောင့်ဖြစ်သည်တဲ့ဘာကြောင့်လဲတော့အန္တအာစန္ဒကြောင့်သက်ရှိပုဂ္ဂိုလ်ဖြစ်ဖြစ်သက်မဲ့အာယုံဝိထုဖြစ်ဖြစ်ချစ်စရာကောင်းတယ်နှစ်သက်စရာလူချင်းစရာကောင်းတယ်ဆိုတာဟာစန္ဒခေါ်တဲ့နှစ်သက်လူချင်းမှုတဏှာရှိနေလို့ပါပဲဟောဟောစန္ဒလို့ခေါ်တဲ့နှစ်သက်လူချင်းမှုတဏှာတဲ့ဗျာဟုတ်ဘူးလားဟောဟောဒါကြောင့်တဏှာဆိုတော့တခါကြီးအကုသိုလ်ပဲပေါ့ဟုတ်ပေဘူးလားအဲဒါကြောင့်အကုသလစန္ဒဒီကြလေကုသလစန္ဒဟေဟောကောင်းမှုကုသိုလ်ပြည့်ခြင်းနဲ့ဘုရားရှိခိုးမအမေမေမိတော်တန်တန်လို့လို့လားဟဲ့အဲ့ဒီလိုကုသလစန္ဒဟုတ်ဘူးလားအဲနှစ်သက်လူချင်းမို့ဒီမှာတော့တဏှာတဲ့အဲ့ဒီစန္ဒတနာကနှစ်သက်နှစ်ချစ်ဖွယ်အနေဖြင့်အူအဆအတိယမှပြူပေးလိုက်လို့အဲစန္ဒတနာကနေပြီးချစ်ဖွယ်အနေနဲ့အူအဆအတိယမှပြူပေးလိုက်လို့ချစ်စရာနှစ်သက်စရာလိုချင်စရာအနေဖြင့်ထင်မှတ်ပြီးနှစ်သက်တာယာနေကြတာပါပဲတဲ့ဟောပါနေကြတော့အာနိဒတယာနေကြတယ်အဲ့ဒီစန္ဒတနာလုံးဝကင်းနေတဲ့ယဟန္တာပုဂ္ဂိုလ်တို့ဤအမြင်နဲ့ဆိုရင်တော့ဟောဘယ်ပုဂ္ဂိုလ်တဲ့တော့ဟာယန္တာပုဂ္ဂိုလ်တွေအနေနဲ့ဆိုရင်တော့လောကထဲမှာရှိနေတဲ့တရှိသမဲ့ဟူသမျှတွေထဲမှာဘယ်ဟာမှချစ်ဖို့မရှိပါဘူးတဲ့ဟောယဟန္တာပုဂ္ဂိုလ်တွေအနေနဲ့ဆိုရင်ဘယ်ဟာမှချစ်ပွဲမရှိပါဘူး။မဲချစ်ပွဲမရှိပါဘူးတဲ့။ဟုတ်ပေဘူးလား။အဲချစ်ပွဲမရှိပါဘူး။အကုန်လုံးအနေစာဒုက္ခအနတ္တသဘောတွေကြီးမို့မနစ်တဲ့မလို့ချင်းဇရာတွေကြီးပါပဲ။အားလုံးကတော့တခါကြီးပါတော့။အဲအနေစာအနတ္တအမလေးဒုက္ခအနတ္တအဲ့လိုသဘောတရားတွေဖြစ်လို့မလို့ဘာဖြစ်တော့ပါပါမနဲ့တဲ့မလို့ချင်းဇာတိကြီးပါပဲတဲ့ဟုတ်ဘူးလားမတိလို့သာလဲဥဇုံတော်ဘာတော့ဗျာအဲအာနေတဲ့နေကြလို့ချင်းနေကြတက်မဲ့နေကြတာဟုတ်ဘူးလားအဲအဲတဲ့ဒုက္ခတော့ဒုက္ခခေကြီးလို့ဆိုတာဟုတ်ဘူးလားချမ်းသာမဖက်စင်ရတက်တက်ဖြစ်တဲ့ဗါတဲ့တော့ဒုက္ခစုဒုက္ခဘုံကြီးပါဒါလေးပြောတယ်လေတခါကြီးတရားအထုတ်တယ်ဆိုတာဒုက္ခထုတ်ကြီးကို
အမှားဖြစ်ကြည့်နေတာမိတော်တန်တာဒုက္ခထုတ်ကြီးပြေးနေပြီလားဖြေသွားပါလေအမှားဖြေသွားပြီတဲ့သာဓုခေါ်ကြသူကထုတ်ကြည့်ပြေးနေပြီတဲ့အဲ့ဒီတန်းနီးလေးပါလေးပေးပါဦးအဲ့ကဲနီးပေးပါပြေးပါမယ်အဲ့ပြေးပါအောင်မဲတော်လာကြည့်လားအမေတို့ကျင်းပူတော့မပေးလဲကျင်းမူလားအောင်မဲအဲ့ကျင်းပူရေရော့အေးဆိုပြီးလားနီနီနာနာဆိုတော့လေးဟုတ်ဘူးလားအဲ့မာကြီးမားတော့အမိုင်မာသားတယ်။အော်စပင်ဖီယာအမိုင်ယာမာသား။ဘယ်ဘယ်မိုင်ပြောတာလဲ။ဘီချီကအမိုင်ပြောတာလား။စပင်ဖီယာအမိုင်ပြောတာလား။အဲ။အဲအဲ။တကြောင်ဟောဘာတော့အနေစာဒုက္ခအနတ္တသဘောတရားတွေကြီးပဲမလို့ယဟန္တာပုဂ္ဂိုလ်တွေရတော့ဟောဒါကိုဘာတော့မနစ်သက်မလို့ခြင်းစရာတွေကြီးပဲချစ်ဖွယ်ဖြစ်ကြောင်းချစ်ဖွယ်လို့ထင်ရကြောင်း။ဖြစ်တဲ့ဒီသန္နာကိုမဟာနိဒေသပါဠိမှာကာမိစန္ဒကာမရာဂစသည်ဖြင့်ကာမတဏပင်ဖြစ်ကြောင်းဖွင့်ပြထားပါတယ်တဲ့ဩဒကာကြီးဟာမြတ်စွာဘုရားကဘာတော့မဟာနိဒေသပါဠိတော်မှာကြတော့ဒီသန္နာကိုပဲဗာတဲ့တော့ကာမိစန္ဒကာမရာဂလို့ဖွင့်ပါတယ်တဲ့ဒကာကြီးဟုတ်ဘူးလားအဲ့တော့ပြည့်ရတော့အဲ့လိုစာအုပ်စုံတော့ဟုတ်ဘူးလားအဲဥစဉ်တော့ကောက်စားရုံပဲဟောတော်လိုက်တာဟုတ်ဘူးလားအဲ့ဒီကာမတဏကချစ်စရာအနေနဲ့အတိမတ်ပြုထားလို့ချစ်စရာဆိုတာဖြစ်နေတာပဲချစ်စရာအစ်စ်ရဲ့လို့တော့မရှိပါဘူးဟောတကယ်တော့ဗါတဲ့တော့ချစ်စရာအစ်စ်ရဲ့လို့တော့မရှိပါဘူးတဲ့အဲ့ဒါဟာအချို့ပုံကိုယ်တွေကချစ်စရာလို့ထင်မှတ်နေကြပေမဲ့အချို့ပုံကိုယ်တွေမှာယွန်းရှာဆက်ဆုပ်ဖွယ်ဖြစ်နေတာဟာထင်ရှားတဲ့တာရကပါပဲ။ဟောတချို့ပုံကိုယ်တွေကချစ်စရာလို့ထင်မှတ်ပေမဲ့တချို့အချို့ပုံကိုယ်တွေကြတော့ဗာတဲ့တော့ယွန်းရှာဆက်ဆုပ်ဖွယ်ရတဲ့ဗျာဟုတ်လား။ဒါထင်ရှားတဲ့တာရကပဲတချို့လူတွေမှာခွေးသားစာဒီကိုနှစ်သက်မြန်လို့ကြတယ်တခါကြီးဟုတ်လားဟိုတချို့ပုံကိုကြပါတော့ခွေးသားတွေအင်းအဲ့ဒါကိုအများလူစုကတော့ယွန်းရှာဆက်ဆုပ်နေကြတယ်ဒါပေမဲ့တတ္တဝါတွေမှာမိမိတို့ဤစန္ဒတနာကကောင်းတယ်လို့အတိအမှတ်ပြုထားတဲ့သက်ရှိသက်မဲ့အရာဝတ္ထုဟိုသမျှတွေဟာချစ်စရာတွေဖြစ်နေတာပါပဲတဲ့နောက်ပြီးတော့မဟာနိဒေသပါဠိမှာဒီစန္ဒကို၅ပါးခွဲပြထားတာလည်းရှိတယ်ခွဲပြပုံကတော့ပရိယေသနစ်စန္ဒဟောပရိယေသနမယ်လေဒါတော့ပါဠိတော်တွေ့ဘူးပါရှာဖို့လိုလားတဲ့တဏဟုတ်ဘူးလားပရိယေသနတခြင်းနေတောင်ရှိတယ်မို့လားအမေတော်တန်တန်ကြားဘူးလားရှေ့ရှေ့အဖွားကြီးတွေဆိုတာလေမိတို့ရွယ်ဟောပါတော့ပရိယေသနဝန်စာရေးအဲအာမမေကုမပေါ်လာဟုတ်လားဆက်စို့မရတော့ဘူးမမရတော့အာမမေဒါဝတ်တော့တချင်းနေအင်ပေါ်ရှာဖို့လိုလာတယ်ဟုတ်လားအဲဒါရှာတယ်လိုလာတယ်တဏအဲဒီတဏစန္ဒအာကြီးရင်လူချင်းစရာတွေကိုရှာလို့အမရနိုင်ဘူးဟုတ်ပြီဘူးလားဩကိုလူချင်းစရာစန္ဒတဏစန္ဒတွေအကြည့်တဲ့အခါဟာလူချင်းစရာတွေဟာရှာလို့ကိုအမရနိုင်ရှာချင်းနေတာပဲတဲ့ဟုတ်လားဒါပရိယေသနစ်စန္ဒဩနံပါတ်1ကတော့ပတိလာဘိစန္ဒရတာကိုနှစ်သက်ตายရတဲ့တဏဟောပတိလာဘိစန္ဒရတာကိုဗါတဲ့တော့နှစ်သက်တာရတဲ့တဏဒီတဏစန္ဒအာကြီးလျင်ရလို့အာမရနိုင်ဘူးရကျင်နေတာပဲတစ်ခုရရင်နှစ်ခုလိုချင်တယ်နှစ်ခုရတော့
လေးခုလိုခြင်းနဲ့ဟောစသည်ဖြင့်ပြောထားတာပြောတာဟာဒီတဏ္ဍာဆန္ဒပဲတဲ့တခါကြီးဟောဟိုတနေ့တွေ့လိုက်သေးတယ်ဘာတော့ဆိုတော့အဲကြောက်မြတ်ယရနာတွေလေးတခါကြီးအာရောင်းတော့မယ်တဲ့အမပြီတော့တခါကြီးဘာတော့ဘာမှကြောက်တော့ဘာမှကြောက်တော့လာအတွေ့လိုက်တယ်တခါကြီးတခုဒေါ်လာတွေကုန်ပြီတော့ဒါကြောင့်လို့တခါကြီးပါတော့ကုန်ချာရောင်းချာရောင်းကဲနောက်ပါတဲ့နံပါတ်3ပရိဘောဂိစန္ဒသုံးဆောင်ရတာကိုနှစ်သက်ตายရတဲ့တဏပရိဘောဂဒါတော့တွေ့ဘူးပါတယ်ဟုတ်ပလားဟာသုံးဆောင်ရတာကိုနှစ်သက်ตายရတဲ့တဏဒီတဏကလည်းသုံးဆောင်လို့အားမရနိုင်ဘူးဒါလေးအဲ့လိုဗျာဟုတ်လားစွန်စားရင်နဲ့ဟာဘိုက်ကတော့ပြည့်ပြီကွာဒါပေမဲ့ဘာတော့တကကြီးပါစားရှာတော့မဲ့စားခြင်းဒီတွေဟာဟာဒီလိုဆိုတာဘုန်းကြီးဥဒေသနာဆိုရင်ဟောမဲ့ရှိကံကြောင်းပြောအောင်ဟုတ်ပလားဟာလာမဲ့ဖြတ်ပြစ်ကွာအေးကောင်းမဲ့ဒါဟုတ်လားကောင်းပြီဆိုရင်အဲဒီကဘုန်းကြီးရတော့လေဟုတ်လားတိတ်ပြီးတော့ဟာရရင်မစားခိုင်းဘူးဦးဇနောတခါလေးကြပြောလိုက်သေးတယ်အာရှင်သာရိပုတ္တရာထုံနှလုံးမူဟာအာသတ္တရောပင်စအာလောဘိအဘုဒ္ဓဝါဥဒကံပိဝေတဲ့ပါဠိလိုမင်းလိုက်သေးတယ်ဘုန်းကြီးအတိပြရတော့ဗါတော့အဲပိကန္တိလေးလုံးငါးလုံးဟိုမစားဘဲနဲ့အဲ့ဒီလေးလုံးငါးလုံးအစားကိုရေတောက်ရာဤတဲ့ဟုတ်လားဒီမဲ့အမေတော်တန်တန်အဖုန်းကြီးကိုတွားလျှောက်လိုက်ပေါ့ဟုတ်လားအဲ့လိုမင်းသလားဖေဟာလာပြီကန်ဒီလေးလုံးငါးလုံးကိုပါတော့မစားပဲနဲ့လေးလုံးငါးလုံးကိုလျှော့အဲ့ဒီလေးလုံးငါးလုံးအစားကိုဘာလို့ရမှာတော့ရေသာဟုတ်တယ်ဇာအရှင်သာရိပုတ္တရာထုံနှလုံးမူတယ်ဆိုအဲဒီလိုဆိုတယ်ဟုတ်လားအဲဒါကြောင့်သုံးဆောင်ရတာနှစ်သက်သားရတယ်အဲဒီတဏကလည်းသုံးဆောင်လို့အမရနိုင်ဘူးသုံးဆောင်ခြင်းနေတာပဲတန်ဏိဒိတန်ဏိဒိဋ္ဌန္တတန်ဏိဒိဆိုတာဒါတုံမီသိသိတာတော့ပါဠိလိုတော့သိများပါတယ်ဟုတ်လားတုံမီသိသိထားရတာကိုနှစ်သက်သားရတဲ့တဏတဲ့ဟောဟောဟုတ်လားကျေကျေအဲ့ဒီလိုတချို့ကတော့အန်ဒိတ်တခါကြီးပါတော့ရှေဟောင်းပစ္စည်းတွေစုဟုတ်လားတခါကြီးအဲတချို့ကြောအရက်တေလားတခါကြီးရေနှစ်ချို့ဝိုင်းအော်ဝိုင်း collection ဟုတ်လားအဲကဲကမကြီးရှိပုံရတယ်တခါကြီးမရှိဘူးတော်ရီဒီပါအောင်အော်တော်ရီလားမေတ္တာတန်တဲ့အိမ်ရောဝဟုတ်လားယုံအောင်မလားအိမ်မောင်နေကိုရီမရှိဘူးအမေတူတူမနေချင်ဘူးပြ။အဲ့ဒါမရှိလို့မလို့ဒါမရှိတာလား။နှစ်ချို့ဝိုင်းနေလေအမေရဲ့။နားလဲလား။အစိုး။ကဲပါပါလေးဘယ်ရောက်တော့ပါလေး။အာသိန်းသူမိသိန်းစီတာနဲ့ပတ်သက်ပြီး။ငါကတော့ဗါတဲ့တော့ဝိသဇနိစ္စန္ဒာတဲ့။ဟောဒါကြောင့်ခုမှတွေ့ရတယ်။with this စီဝါရေးအတွက်အလုတ်သမားလကအစသည်ထုတ်ပေးရတာကိုနှစ်သက်ตายရတဲ့တဏှာတဲ့ဟောစီဝါရေးအတွက်တခါကြီးအလုတ်သမားလကအဲဟုတ်လားထုတ်ပေးရတာအလုတ်သမားလကကိုထုတ်ပေးရတာကိုနှစ်သက်ตายရတယ်တဲ့ဒီတဏှာကလည်းစီဝါရေးတိုးတက်သည့်ထက်တိုးတက်အောင်ထုတ်ပေးလို့အားမရနိုင်ဘူးတဲ့အဲဟုတ်လားနော်အောင်ဝစေဒါကြောင့်ယခုခေတ်မှာဂရေပေါင်းများစွာကြွယ်ဝနေတဲ့တတိကြီးတွေဟာစီးပွားရေးလုပ်ငန်းကိုတူးချက်တူးချက်ပြီးလှုပ်ဆောင်နေကြတာပဲတဲ့ဟုတ်ပြီလားအဲ့ဒီတဏ္ဍဆန္ဒ၅ပါးအရာအပြင်ဘယ်လိုဟာကောင်းတယ်ဘယ်လိုလုပ်ရင်ကောင်းတယ်စသည်ဖြင့်ပထမစပြီးနှစ်သက်လိုခြင်းနဲ့တဏ္ဍဆန္ဒဟာပြရခေါ်တဲ့ချွတ်ဖွယ်ဖြစ်ခြင်းရဲ့အကြောင်းပါပဲ
ဟောပြရလို့ဆိုတယ်တဏ္ဍဆန္ဒဟာဩချစ်ဖို့ဖြစ်ခြင်းရဲ့အကြောင်းနောက်ပြီးတော့လူတွေနတ်တွေပုဂ္ဂိုလ်တ attva တွေလောကထဲမှာပျော်မွေ့နေခြင်းရဲ့အကြောင်းဖြစ်တဲ့လောဘဆိုတာလေလက်ဥအစာနှစ်သက်လူခြင်းနဲ့ဒီတဏ္ဍဆန္ဒအကြောင်းဖြစ်တာပါတဲ့အင်းပျော်မွေ့နေခြင်းရဲ့အကြောင်းကလည်းဗါတဲ့တော့အတ္တနာဆန္ဒကြီးပဲဟုတ်လားဩနှစ်သက်လူချင်းတဲ့ဒီတဏဆန္ဒကြောင့်ဖြစ်တာပဲဩအဲ့ဒီအ내နှစ်ရက်ကိုချစ်ဖွယ်လောဘထိုနဝဆန္ဒလူချင်းမှုကြောင့်ပင်လို့ဩစောင့်ဖို့စီထားတယ်အဲ့ဒါကိုလိုက်ဆိုကြရမယ်တဲ့ဆိုလိုက်ပါဦးချစ်ဖွယ်လောဘထိုနဝစန္ဒလူခြင်းမှုကြောင့်ပင်ဆိုလိုက်ပါဦးချစ်ဖွယ်လောဘထိုနဝစန္ဒလူခြင်းမှုကြောင့်ပင်ဩစန္ဒလူခြင်းမှုဟုတ်လားဒီနေရာမှာကျင့်ဖို့ကတော့ဟောဆရာတို့ရအဲ့လိုအကျင့်နာလေးနဲ့တွဲပေးတယ်နော်ဟုတ်လားတော့ကျင့်ဖို့ကတော့တက်ရှိဖြစ်ဖြစ်တက်မဲ့ဖြစ်ဖြစ်တစုံတစ်ခုကိုချစ်ပွားလို့ထင်လာရင်လောကထဲမှာပျော်မွေ့တဲ့သဘောဖြစ်လာရင်ဒီဒေသနာတော်အရာတဏ္ဍဆန္ဒကြောင့်ဖြစ်တဲ့အကုသို့အကျူတရားမျှပေးလို့စင်ကြင်ပြီးတော့ဖြစ်စေဟောဟောဒါတရားဘာတဲ့တော့အကုသို့အကျူတရားကြောင့်ဟုတ်ဘူးလားအဲ့လိုစင်ကျင်ပြီးတော့ဖြစ်စီရှုမှတ်ပြီးတော့ဖြစ်စီပယ်သွားဖို့ပါပဲဘာလို့အမှားတဲ့တော့ရှုမှတ်ပြီးတော့အာပယ်ရမယ်ဟုတ်ပေဘူးလားနောက်ပြီးတော့တဲ့ရေကာမကုံငါးပါးသာတော့အကျင်အကျိုးစီးပွားတို့သည်နရတာလူဤဝန္နလူပုဂ္ဂိုလ်တ attva ဤတံပရာယယမိခိုယအာထာယအလိုငါဝာမိခိုယအာထာယတို့သည်ဟွန်တိဖြစ်ကုန်၏တေသူကာမဂုဏ်ငါးပါးသာသောထိုအကျိုးစီးပွားတို့၌အာတံသတောင်းတခြင်းသည်၎င်းနေထာသတောင်းတတိအတိုင်းအပြည့်စီပြည့်စုံခြင်းသည်၎င်းဤတော့ဏိဌာနဤတဏ္ဍဆန္ဒလည်းအကြောင်းရှိ၏ဝါဤတဏ္ဍဆန္ဒကြောင့်ပင်ဖြစ်ပါသည်တဲ့ဟောဒါလည်းတဏ္ဍဆန္ဒတဲ့ဟုတ်လားဟောအဲ့ဒါကိုလူဤမိယာအကျိုးမှာအာသာပြီးကြောင်း၎င်းပင်တဲ့ဟောဟော၎င်းပင်ဆိုပြီးဆောင်းပုတ်စီထားတယ်အဲ့ဒါကိုလိုက်ဆိုကြရမယ်တဲ့ကဲဆိုလိုက်ပေါင်းလူဤမိယာအကျိုးမှာအာသာပြီးကြောင်း၎င်းပင်ဟောလားကဲထပ်ဆိုလိုက်ပေါင်းလူဤမိယာအကျိုးမှာအာသာပြီးကြောင်း၎င်းပင်လူရင်တတ်တွေပုဂ္ဂိုလ်တ attva တွေရဲ့အာထမိကိုရာဖြစ်တဲ့ကာမဂုဏ်၅ပါးစသောအကျိုးစီးပွားတွေမှာလိုချင်တောင့်တတဲ့အာသာရဲ့အဲဒီလိုအာသာပြီးစီပြေဆုံးခြင်းရဲ့ဒီနပ္ပဤအကြောင်းဟာလဲ၎င်းစန္ဒပါပဲတဲ့ဟောပါပဲတဲ့တော့စန္ဒတဲ့ဟာလား၎င်းစန္ဒပါပဲတဲ့ဒီနေရာမှာစန္ဒဆိုတာကမြန်မာစကားအရာအဖြစ်လိုလားတာနှစ်သက်တာလိုခြင်းတာတဲ့ဟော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 လားစန္ဒဥဒနောလိုလားတောင်းတမှုအာကုသလေစန္ဒလိုလားတယ်နှစ်သက်တယ်လိုခြင်းတယ်လောဘနဲ့အာသာဆိုတာလဲလိုခြင်းတာနှစ်သက်တာတောင်းတာပဲအဲ့ဒီတော့စန္ဒနဲ့လောဘအာသာဆိုတာတွေဟာထတ်တူလိုပင်ဖြစ်နေပါတယ်တဲ့ထတ်တူလိုပင်ဖြစ်နေတယ်ပါဠိလိုကအဲ့တော့စန္ဒရေလောဘရေအာတာရေဒီသုံးမျိုးဟာတခြားစီကွဲပြားနေပါတယ်ဒါကြောင့်သ
တ္တဝါတွေလောကထဲမှာပျော်မွေ့နေကြခြင်းအကြောင်းဖြစ်တဲ့လောဘဟာလဲစန္ဒကြောင့်ဖြစ်တယ်လောဘဟာလဲဘာတဲ့တော့စန္ဒကြောင့်ဖြစ်တယ်အာသာဆိုတဲ့လိုခြင်းတောင့်တခြင်းဟာလဲစန္ဒကြောင့်ပင်ဖြစ်တယ်လို့ဟောထားတာပါပဲမြန်မာလူကွဲပြောက်အောင်တိမှတ်ဖို့ကတော့စန္ဒဆိုတာကချစ်စရာလိုခြင်းစရာကောင်းတယ်လို့လက်ဥစပြီးနှစ်သက်လိုခြင်းတဲ့တနာဟောဟောစန္ဒစန္ဒရှိရှိသွားရှိတယ်ပေါ့ဟုတ်ဘူးလားထိတ်ဆုံးကမယ်လက်ဥစတယ်ဆိုတာဟုတ်လားစစရင်စန္ဒနှစ်သက်လိုခြင်းတဲ့တနာအဲ့ဒီတနာစန္ဒဖြင့်လက်ဥအစနှစ်သက်လိုခြင်းပြီးတဲ့နောက်မှအဖန်ဖန်အထက်ထက်လူချင်းနှစ်သက်ထာကိုလောဘလို့ယူရမယ်။ဟောစန္ဒကအရင်ဆုံးစာဦးလက်ဦးဟောအဖန်ဖန်ထက်ထက်လူချင်းနှစ်သက်ထာကိုကျွန်တော်ဗါတဲ့တော့လောဘတဲ့ဟောလောဘယူအဖန်ဖန်ထက်ထက်တောင်းတလို့ချစ်ထာကိုအာတောင်းတလူချင်းနာကိုအာသာဟောအဖန်ဖန်ထက်ထက်တောင်းတလိုချင်တာကိုကြောတော့ဗါတဲ့တော့အာသာဟောစန္ဒလောဘအာသာအမမဲတဖြည်းဖြည်းတဖြည်းဖြည်းရင်းရင်သွားတာဟုတ်လားဒါကြောင့်ပြိယချစ်ဖွယ်ဆိုတာရေလောဘရေအာသာရေဓာတွေဟာစန္ဒကြောင့်ဖြစ်တယ်လို့ဒီမှာဟောကြားထားတာပါပဲတဲ့နောက်ပြီတော့လူချင်းတောင့်တတည်းအတိုင်းပြီးစီပြေဆုံးတယ်ဆိုတာကဘာလဲဆိုရင်အဲ့ဒါကမာနိဒေတာပါဠိမှာဒီလိုဖွင့်ထားပါတယ်ဆိုပြီးဒီလိုလေးမိမ့်ပါဒါစင်ဒါကတော့ဥစ္စနုတွေပါတော့အဲတောက်ကြနေမှာသွားတာပေါ့ဟုတ်ဘူးလားအမအဲတဲ့နေနေပေါ့ဒါလေးကနူးဟွာပြည့်တယ်ဟုတ်လားကောင်းတယ်ဒါဆိုရင်ဦးဇနုဒီကနေ့ဘုရားရှင်ရှိခိုးကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးဟောကြားတော်မူတဲ့ကလဟဝိဝါဒသုံးဒေါသဇေယဒေါသအဖြစ်များတဲ့ပုဂ္ဂိုလ်နတ်မြတ်အားလုံးကိုဟောတဲ့တရားလေးဟိုဖြင့်ရွတ်ဖတ်ပြီးတော့နိုင်ရတဲ့ကောင်းမှုကုသိုလ်ကံစေရင်သာတွေကြောင့်ဆင်းရဲခတ်သိမ်းခြင်းနဲ့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းအထောက်အပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုရွယ်ချက်ဥတီချက်ထားပြီးအားလုံးဘေးရန်ကြောင်းကြဆင်းရဲကင်း၍ကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာစန္ဒတလုံးတော်ပါပြေဝါပြေလင်းမြတ်စွာဘုရားရှင်၏မြတ်သောဓမ္မနှင့်တွေ့လွန်ပျော်မွေ့လျက်ချမ်းမြေတော်မူနိုင်ကြပါစေ။